Tomorrow Dini Didana Piatiki no Kapato Yuta Janchet Nachet Mare, Patamaka, the Yahoya Jan Kanji Chow Kanye Tikani, Gopipare, the Yahoya Jan Kanji Chow Kanye Tikani, Gopipare, Alum Tama Papame. Tindu ne Nami Dodi, Tindu Piatiki Tara Piago Jawinwe, Nabido Pinitia Shitanya Dugo, the Tillo social me a jamne, Tindu at the time, she see me a jam. Tindu Dway once Winzana Dando be night, Jimpu Yan, Tindu a nga dun sing donga, Tindu Piatiki Tara Pia, Matara Mudo, seeing Tom Pritchett, Pinitia Punga. O Itria amu, Booby do eat Piatakin, Tara Pia, Gadido Shidi a dime. Tindu, Nune, Piayi, Sido P night, Chanta Yayu, Alum Boam Yami a jam, not how the Dine Jinsam lo. O Itria mu, not how Nadu Piatakin, Tara Piadi, the Sudido Tara Pia, Pidomi. Tini Piatakin, Tara Piago, sing low enjoyment. A swan that the sheet yane, chiplo. Yene Nama Tato Sagagu, the low dunyame. To Sagagu, Tini Tadamido are, two side Dundiami. A night tired pity, tired needy pissy, Kayi night dwadi pissy, A Talian, CD pissy, to Sagagu, Bioyami, to Sagagu le, Tini led night, Lekna, Tati, Puyan gam, Tini Missy Jama, they check get to the gam. Chitayami, in the carne, mute the card of nightly, Yitayami, Dr. Kuhaja, tomorrow gin, the Babati Paja Dode, Janchapipade, at a Gasala Jan Kanjitia, Nga. The young Mark Yoto, the young Don Yoto Sana, a banya tika and Napipade, Jamama Papiado Babu. Aninges of Tamjaya. Tatamido Guchito Mule, Weka, Samado Mutomia Sopiatiki, Guroshi yet Tizudo Guchimombai, Guchima, Tamidi Guroshi, no Kapato, Wing up Puyan, Pinsilia Kama, Tashito Win Napia, the minute to Pashido Muba. A Yaudaisi at Tini with this of Sapito Mumejam, the body don't die of me, Mahana Moro of Nupie, Sutam Sika Paipa. You know. Dini together two children in the Mapono, Jamadina Hoja Kuyana to Jama two veggies in the Mare, Papilo Resolution, Jamaku Dagale, Tetue, Miba the Becani, a Puani of Jamatire, a Pepe Capoca, Sister Mani Bibabi, now a Mepe Capoale, Sisse, a Picani Viso, the Locule, a Yandadia Mare, now Dilu, the gay, two Munete, Neighbor. Ma Piatiki no Kubato, Arpin, the Yadida, Hoja Yane, a Kunha, the gave Piatiki pins in Pitare, so the Yamujama, the Tami Mare. So Kuna di Jerusalem Dore, the Mikimya, ne go just the Kavi Cheska Dore, presentation go. Gia Kamajama, Saint Hema Babulare, so Nene or Kabia Lomasamo, no Kabia Lom, the Yapimedi, Sanyu de Kuli. Papuyan to say him a bubble. It is a new car of ballet solution. Kalriga Mikim Pakin, Pia Pire, the Joyne, Bulo Palo, the Joye, Pia Pire, Liyoko Ane, Credo Muya Nemido, Chini Kedi Gray, Lame Nipa Begu Domle, Sinsaka Sikuhi. Joy got your body, Piabi de Kongane, She Ho, Muenisia, Yendisido, in the Arne Dwajaso, in the Arne Dwajapo, some you needed the joy, Mukongi got Gongi Mundri, select your Domasi so the Sanunico, Papiachimale, the Halebe to know the Karima, she did the joy, a chini, Pipare, Jimo. I didn't know him until let's solution to know the joy like Lumini, Daha the Gabe, a Piatakin beat had a Lilum Asra, Bituma Nilum Yao. Now Brokuna Adilasi Sudare, the Chimale to Babutas, blazing
ကောင်းကြီးမှုတွေတို့ဘုရားသခင်ပေးထားတဲ့ကောင်းကြီးတွေဆိုတဲ့ဆိုပြီးတော့မှဘုရားသခင်ရဲ့ဂုဏ်တော်ကိုချီးမွမ်းသွားပါတယ်နောက်ပြီးတော့ကျွန်မဒီနေ့ဟိုးကြောင့်တဲ့တရားဒေသနာရဲ့ခေါင်းစဉ်ကလည်းအဲ့ဒီတစ်ချက်ရဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ပေါ့နော်ကျွန်မကြောင့်ဘယ်လိုပေးထားလဲဆို long life blessing တက်ကြွမင်္ဂလာပေါ့နော်ကျွန်တော်အသက်ရှိခြင်းအသက်ဆိုတဲ့အရာကကျွန်တော်ဖန်တီးယူလို့မရဘူးတရက်မပြောတဲ့ကျွန်တော်တစ်စက္ကန့်တောင်မှကိုယ့်အသက်ကိုဖန်တီးယူလို့မရဘူးအဲ့ဒါကြောင့်ဒီနေ့ချိန်ကြီးကျွန်တော်အသက်ရှိစွာနဲ့ကျမ်းမာရခြင်းဟာဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာဖြစ်တယ်ပေါ့နော်နောက်ဒီမှာအရေးကြီးတဲ့အချက်တစ်ခုကဘာလဲဆိုရှင်long life ဆိုတဲ့အခါမှာ long life ပဲမဟုတ်ဘဲနဲ့ happy or enjoy long life ဆိုတဲ့အရာကအရင်အရေးကြီးပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီနေ့ happy long life ဖြစ်နိုင်ဖို့ရအတွက် enjoy long life ဖြစ်နိုင်ဖို့ရအတွက်ဘုရားသခင်ရဲ့ဂတိတော်ဘုရားသခင်ရဲ့စကားတော်အတိအလင်းရှိပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ခုနဖတ်ထားတဲ့အထင်းမှာပေါ့နော်ဒီတရားဟောရကြအခန်းကြီး6ကနေအခန်းကြီး6အခန်းငယ်1ကနေ9မှာကြည့်တဲ့အခါမှာဘာတွေတွေ့ရတယ်လဲဆိုတော့အခန်းငယ်1ကနေ3မှာကျွန်တော်အခုလက်ရှိနေတဲ့လောကမှာပျော်ရွှင်စွာနဲ့အသက်ရှိနိုင်ဖို့ရအတွက်လှုပ်ဆောင်ရမယ့်အရာကဘုရားသခင်ပေးထားတဲ့ပြည့်ညတ်တရားတွေကိုလိုက်လျှောက်ရခြင်းဆိုတာဖော်ပြပါတယ်နောက်ပြီးလို့ရှိရင်အခန်းငယ်4ကနေအခန်းငယ်4ကနေ6မှာတော့4နဲ့5မှာကြောင့်ဘာပြောထားလဲဆိုတော့အဲ့ဒီဘုရားသခင်ရဲ့ပြည့်ညတ်တရားကဘာလဲဆိုတာကိုဖော်ပြပြီးတော့မှအခန်းငယ်6ကနေ9မှာကြောင့်အဲ့ဒီပြည့်ညတ်တရားတွေဘာအတွက်ကျွန်တော်လှုပ်ဆောင်ရမလဲဒီအထူးသဖြင့်တက်ကြွတွေပေါ့နော်အထူးသဖြင့်အသက်ကြီးတဲ့အသေးရလာတဲ့လူတွေကဒီ commitment တွေကိုဒီပြည့်ညတ်တရားတွေကိုဘယ်လိုလှုပ်ဆောင်ရမလဲဆိုတဲ့အရာတွေအကုန်လုံးဖော်ပြထားပါတယ်အဲ့ဒါကြောင့်ကျွန်တော်အနေနဲ့ကျွန်မအစိုးဒီလောကမှာပျော်ရွှင်စွာနဲ့အသက်ရှင်ရခြင်းဟာဘုရားသခင်ရဲ့ဂတိတော်တွေဘုရားသခင်ရဲ့ပြည့်ညတ်တရားတွေကိုလိုက်လျှောက်ခြင်းဆိုတာလိုက်လျှောက်ခြင်းဖြစ်ပါတယ်ပေါ့နော်ဒီတမန်ကျမ်းစာprof တွေမှာပြောထားတယ်လေဆိုလို့ရှိရင်ဒီတုတ်တန်ကျမ်းအခန်းကြီး16ခန်းငယ်30ထဲမှာဖြူသောစပင်ဘုံကြီးတရဖူဖြစ်တယ်တဲ့နောက်ပြီးတော့ဒီဖြူသောစပင်ကဖြောင်းမှတ်ခြင်းတရားအပြင်ပဲရတယ်တဲ့နောက်ပြီးလို့ရှိရင် proverb တုတ်တန်အခန်းကြီး20အခန်းငယ်29ထဲမှာလည်းပဲဘယ်လိုဖော်ပြထားလဲဆိုရှင်လူငယ်တွေရဲ့ဂုဏ်ဟာခွန်အားဖြစ်ပြီးတော့မှဦးသောလူတွေရဲ့ဘုံတည်ဟာဆိုလို့ရှိရင်ဖြူသောစပင်ဖြစ်တယ်ဆိုပုံမှာဖော်ပြထားပါတယ်ဒီမှာပြောချင်တဲ့အရာပါလဲဒီကျမ်းစာကပြောချင်တဲ့အရာပါလဲဆိုလို့ရှိရင်ခေါင်းဖြူတယ်ဆိုတဲ့အရာကအခုစပင်ဖြူတယ်ဆိုတဲ့အရာအခုခက်မှာတော့လူကြီးလူငယ်မရွေးစပင်တော့ဖြူတယ်ပေါ့နော်ဒါပေမဲ့ကျမ်းစာထဲမှာဖော်ပြတဲ့အရာလူဝေတွေရတဲ့ဒီစပင်ဖြူတဲ့အရာကိုပြောတာဖြစ်တယ်အသက်ကြီးချင်း blessing ပေါ့နော်ဒါဟာအသက်ကြီးချင်းဆိုတဲ့အရာကတကယ်ပဲဂုဏ်จิตတည်ရှိတဲ့အရာဆိုတော့မှတုတ်တန်ချက်ကဖော်ပြထားပါတယ်အဲ့ဒီအကြောင်းအရာကိုဖော်ပြတဲ့အခါမှာကျွန်မစိတ်ထဲမှာမေ့လို့မရတဲ့အရာတစ်ခုကပါလဲဆိုရှင်ကျွန်တော်ဒီ DDCMBC ဘုရားကျောင်းမှာထခင်များနေမှာဆရာမခွန်ချန်ကတရားဟောတယ်သူမှာဖေမရှိတော့ဘူးနဲ့တူတယ်သူဆိုတော့သူတကယ်ခံစားချက်နဲ့ဘာပြောတယ်လဲဆိုရှင်ဒီမှာရှိနေတဲ့ဖခင်မိခင်ကျေးဇူးပြု၍အသက်ရှိရှိနေပြီးကြပါတဲ့အိမ်ထဲမှာငါဘာမှမတတ်နိုင်ဘူးဘာမှမလုပ်ဆောင်နိုင်ဘူးဆိုတော့စိတ်အားမငယ်ပဲနဲ့လုံးဝစိတ်အားမငယ်ပဲနဲ့အသက်ရှိရှိနေပြီးပါဘာမှမလုပ်နိုင်ရင်တော့မှမိဖို့ကြောင့်ထဲမှာထိုင်းပြီးတော့မှမိဖို့လုံးနဲ့ဥစ္စာအလုပ်ကိုလုပ်ရင်တော့မှကျွန်တော်တို့ဒါဟာဂုံတစ်ခုဖြစ်တယ်ကျေးဇူးပြုပြီးတော့အသက်ရှိရှိနဲ့အသက်ရှင်ပြီးပါဆိုတော့မှသူကဒီစံတမ်းပြုတဲ့အကြောင်းအရာကိုကျွန်မမေးလို့မရပါဘူးအဲ့လိုပါပဲဒီနေ့ကျွန်တော်ဒီ country အသိတော်ရဲ့ဂုဏ်จิตတရားဘယ်သူတွေကယူဆောင်ပါတယ်လဲဆိုရှင်ဒီမှာရောက်ရှိနေကြဒီမှာရှိနေကြတဲ့တက်ချွေရဲ့မျက်နှာကြောင့်ဖြစ်တယ်ဆိုလို့ရှိရင်ဘယ်သူမှငြင်းလို့မရပါဘူးเนาะဒီတက်ချွေတွေစီချင်းအားဖြင့်အသိတော်တစ်ခုရဲ့လှုပ်ရှားမှုအသိတော်တစ်ခုရဲ့တွာလာရမယ်အစီအစဉ်တော်လကောက်အိမ်တစ်ခုရဲ့
မိသားစုတစ်ခုရဲ့ဒီလုပ်ငန်းစင်တာပူမူကျေပြန့်အောင်ပူပိဆောင်အောင်လှုပ်ရှားနိုင်ဖို့ရတယ်သူတို့မရှိရင်ကျွန်တော်မတတ်နိုင်ပါဘူးသူတို့ရဲ့အကြံဉာဏ်တန်ဖိုးဖြစ်လို့မရတဲ့အကြံဉာဏ်တွေအတွေ့အကြုံတွေကျွန်တော်တို့အတွက်တန်ဖိုးဖြစ်လို့မရပါဘူးအဲ့ဒါကြောင့်ကျွန်တော်ဟာတကယ်ပဲဒီကာရီမှာရှိတဲ့တက်ချွေတွေဗျာကြီးစုတော့ကြောင့်မနေ့ကလည်း14ယောက်လောက်ကျွန်တော် receipt သွားလို့ရတယ်เนาะအဲ့လိုမျိုးနေချင်းဟာဆိုရင်ဘုရားသခင်ထံကနေဘုရားသခင်ဆရာနေလာတဲ့တကယ်ကောင်းကြီးမိမှာဖြစ်တယ်ဆိုတဲ့အရာကိုကျွန်မလည်းပြောချင်ပါတယ်လို့နောက်ပြီးလို့ရှိရင်ကျွန်တော်ခုနဒီတရားဟောရာကျမ်းထဲမှာအခန်းကြီး4နဲ့5ထဲမှာပါဖော်ပြထားတယ်လေဆိုရှင်အဲ့လိုဆိုရင်ဘုရားသခင်ရဲ့ commitment ဆိုတဲ့အရာကပါလဲဆိုတာကိုကျွန်မတို့အနေနဲ့စဉ်းစားစရာရှိပါတယ် commitment တွေပြည့်ညက်တရားတွေကိုလိုက်လျှောက်ခြင်းအပြင်အသက်ရှိတယ်ပျော်ရွှင်စွာအသက်ရှိတယ်ဆိုရှင်ကျွန်တော်ပျော်ရွှင်စွာနဲ့ဒီကမ္ဘာပေါ်မှာအသက်ရှိနိုင်ဖို့ရန်အတွက်အဲ့ဒီ commitment တွေပြည့်ညက်တရားကပါလဲဆိုတဲ့အရာကိုကျွန်တော်ပြန်လည်ကြည့်တဲ့အခါမှာ Jews တွေရဲ့customer ပေါ့နော် Jews တွေရဲ့ဘာသာရေးမှာသူတို့ပြည့်ညက်တရားက600နဲ့33ရှိပါတယ်အဲ့ထဲမှာတော့မှ365ဟာဆိုရှင် negative commitment ပေါ့နော်မလုပ်ဆောင်ရဘူး don't do ဆိုတဲ့ဥစ္စာဖြစ်ပြီးတော့မှနေရာနဲ့48ကကြတော့ do positive commitment ပေါ့နော်လုပ်ဆောင်ရမယ်ဆိုတဲ့အရာဖြစ်ပါတယ်ဒါ633ကိုကျွန်တော်အနေနဲ့ live ကြောက်ရပါလားလုံးဝမလိုပါဘူးဒါပေမဲ့ Moses ခက်ရောက်လာတဲ့အခါမှာဒီ600နဲ့33ကိုဘယ်လောက်အနေနဲ့ချုံတယ်လဲဆိုရှင်စကလုံးစိတ်လုံးအနေနဲ့ချုံထားပါလေဒီနေ့အဒီစင်ကပ်ရတဲ့စုပေါ့နော်မနေ့ကကျွန်တော်10 commitment ကိုဒီ quit အနေနဲ့လုပ်တဲ့အခါမှာအလုံး20ရှိတဲ့အထဲမှာအများကြီးအားလုံးဒီပါအားလုံးကပေါ့နော်အကောင်းဆုံးနဲ့လှုပ်ဆောင်ကြတယ်ဆိုတော့ Moses ခက်ရောက်လာတဲ့အခါမှာစကလုံးစိတ်လုံးနဲ့ချုံခဲ့ပါတယ်ဒါပေမဲ့ခရစ်တော်ခက်ရောက်လာတဲ့အခါမှာဒီပြည့်ညက်တရားကိုဘယ်နှခုအနေနဲ့ချုံတယ်လဲဆိုတဲ့အခါမှာတစ်ခုနဲ့ပဲချုံထားပါတယ်နှစ်ခုနဲ့ချုံထားပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဒီနေ့မှာတစ်ခုပထမအချက်ကိုပဲပြောပြရတဲ့ပြင်ဆင်ထားပါတယ်အဲ့ဒီဥစ္စာပါလဲဆိုရှင်ရှင်မတဲ့ခန်းကြီးစနစ်28 30မှာတော့လောက်ရှင်မတဲ့ခန်းကြီးမှာအခန်းငယ်1အခန်းငယ်1ကနေ29မှာတော့လောက်ဘာပြောထားလဲဆိုတော့ဘုရားသခင်ကိုတင်ရဲ့စိတ်နှလုံးအကျွမ်းမဲ့ချရမယ်စိတ်နှလုံးအကျွမ်းမဲ့နဲ့ချရမယ်ကိုဉာဏ်ရှိသမျှနဲ့ချရမယ်ကိုအစွမ်းရှိသမျှနဲ့ချရမယ်နော် love the Lord with all your heart with all your soul and with all your strength ဆိုတဲ့အရာနဲ့ခရစ်တော်ယေရှုကဒီပြည့်ညက်တရားကိုချုပ်ထားပါတယ်ဆိုတော့ဘုရားသခင်ချရမယ်ဆိုတဲ့အခါမှာ no အဖြစ်နဲ့ကျွန်တော်စိတ်နှလုံးအကျွမ်းမဲ့နဲ့ချစ်ဖို့ရတဲ့ခရစ်တော်ဘုရားကအလိုရှိပါတယ်အဲ့ဆိုကျွန်တော်တို့အနေနဲ့စိတ်နှလုံးအကျွမ်းမဲ့ဘယ်လိုချရမလဲဆိုတဲ့အရာကိုတိတတ်ဖို့လိုပါတယ်လူရဲ့တယောက်နဲ့တယောက်ချစ်ကြတယ်ဒါမဲ့ချစ်ပုံချစ်နည်းမတူတဲ့အခါမှာတစ်ခါနေနာခြင်းကိုခံစားတတ်ပါတယ် the way of our loving ချစ်နည်းပေါ့နော်အဲ့လိုပါကျွန်တော်ဘုရားသခင်ကိုကျွန်တော်ချစ်တဲ့အခါမှာဘယ်လိုနည်းနဲ့ချစ်ရလဲဆိုတဲ့အရာကိုသိဖို့ရတဲ့အရာကြီးကြီးပါတယ်သိပြီးသားဖြစ်တယ်လို့ကျွန်တော်ဆက်လက်ပြီးတော့မှသိဖို့ရတဲ့အရေးကြီးပါတယ်အဲ့ဒီမှာပထမအချက်ကပါလဲဆိုရှင်ဘုရားသခင်ရဲ့ပြည့်ညက်တရားတွေကိုသိယုံတောင်ကလိုက်လျှောက်ရမယ် listen not only listen we have to obey the commandment of God ဒီမှာခုနကျွန်တော်ဖတ်ကြားတဲ့ဒီတရားဟောရာကျမ်းထဲမှာနားထောင်လို့ဆိုတဲ့စကားကိုကျွန်တော်ကြားရှိရတယ်ဆိုတော့နားထောင်လို့ဆိုတဲ့အရာက Hebrew စကားမှာရှေမဆိုတဲ့စကားဖြစ်တယ်ဒီရှေမဆိုတဲ့ Hebrew စကားရဲ့ကိုကျွန်တော်ပြန်လေ့လာကြည့်တဲ့အခါမှာနားထောင်ယူမဟုတ်ဘဲနဲ့ to listen and to obey လိုက်လျှောက်ရကိုကြားတဲ့အတိုင်းကိုလုံဆောင်ရမယ်ဆိုတဲ့အချက်ဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဒီဓမ္မတိကျမ်းထဲမှာလဲ James ယာကုပ်ပေါ့နော်ယာကုပ်ကအခန်းကြီး1ထဲမှာဘယ်လိုဖော်ပြထားလဲဆိုရှင်လုံဆောင်ခြင်းမရှိပဲလုံဆောင်ခြင်းမရှိတဲ့ယုံကြည်ခြင်းကအတိတ်ပဲမရှိဘူးเนาะမိမိရဲ့ယုံကြည်ခြင်းနဲ့လုံဆောင်ခြင်းကတဒဏ်ညီရမယ်
ဆိုပြီးမှရှင်ယာကုတ်ကလည်းပြောထားပါတယ်အဲ့ဒါကြောင့်ပထမအချက်ကပါလဲဆိုကျွန်တော်ဘုရားသခင်ကိုချစ်တယ်ဆိုတဲ့အရာကသူ့ရဲ့စကားတော်တွေကိုသိရှိနားလည်ကြားနာယုံတာမကမိမိရဲ့အတ္တမှာနာခံတဲ့အတ္တရှိဖို့ဖြစ်ပါတယ်ဒီရှင်မတဲ့ခုနှစ်အခန်းကြီးခုနှစ်အခန်းငယ်20တင်မှာလူတချို့ကခရစ်တော်လူတချို့ကခရစ်တော်စီမှာလာပြီးတော့ပါပြောတယ်လဲဆိုရှင်ဘုရားသခင်ရဲ့နိုင်ငံတော်ဝင်နိုင်ပြန်ပြီးပါလို့ဆောင်ရမလဲပေါ့နော်အဲ့လိုမျိုးပြောတဲ့အခါမှာခရစ်တော်ကပါပြောတယ်လဲဆိုအဖလို့ခေါ်တဲ့လူတိုင်းကကောင်းကင်နိုင်ငံတော်တို့မဝင်ရဘူးတဲ့ဒါမဲ့ဘုရားသခင်ရဲ့အလူတော်တိုင်းအသက်ရှင်တော်သူတာလေကောင်းကင်နိုင်ငံတော်ဝင်ရမယ်လို့ပြောပါတယ်ဆိုဘုရားသခင်ရဲ့အလူတော်တိုင်းလိုက်လျှောက်ရမယ်ဆိုတဲ့အရာကိုကျွန်တော်ဆက်လက်ကြည့်တဲ့အခါမှာရှင်လုကာအခန်းကြီး6အခန်းငယ်46ကနေ49မှာခရစ်တော်ယေရှုကပုံဩပမာဒီပညာရှိတော်သူနဲ့မိုက်မဲတော်သူရဲ့အိမ်ဆောက်ခြင်းနဲ့ပုံဩပမာပေးထားတာကျွန်တော်တွေ့ရတယ်။လေမာတော်သူပါဏတ်တော်သူကအိမ်ကိုဆောက်တဲ့အခါမှာကြောက်ပုံမှာ foundation ကောင်းထားတော့မှာကြောက်ပုံမှာဆောက်တယ်ဒါမဲ့မိုက်မဲတော်လူကတော့တဲပုံမှာဆောက်ထားတာကျွန်တော်တွေ့ရတယ်။ပြောချင်တာကဘုရားသခင်ရဲ့အလူတော်တိုင်းသိရှင်တော်လူဆိုတဲ့ဥစ္စာဟာဆိုရှင်ဒီကြောက်ဆိုတဲ့ခရစ်တော်ပေါ်မှာ foundation ထားပေါ်မှာအသက်ရှင်နေတခြားစကားလုံးနဲ့ပြောရမယ်ဆိုရှင်ဘုရားသခင်ရဲ့စကားကိုကြားယုံကနာခံအသက်တာနာခံချင်းအဖြစ်လှုပ်ဆောင်တဲ့လူလုံးအတိတ်ပဲရပါတယ်။နောက်ဒုတိယချက်ကပါလဲဆိုရှင်ဘုရားသခင်ကိုယုံကြည်ရမယ်ခရစ်တော်ကိုလည်းယုံကြည်ရမယ်။ယောဟအခန်းကြီး14အခန်းငယ်1ထဲမှာပါပြောထားတယ်ဆိုတော့ခရစ်တော်ကငါအဖဘုရားသခင်ကိုယုံကြည်ပါပြီးတော့ငါ့ကိုလည်းယုံကြည်ပါဆိုပြီးပြောထားပါတယ်။ဒီရှင်ယောဟထဲမှာပဲအခန်းကြီး6ခန်းငယ်28 29ထဲမှာကျုပ်ဆက်လက်ကြည့်တဲ့အခါမှာလူထုကနေပေါ်မှာလူထုဆိုတဲ့အခါမှာခရစ်တော်ရဲ့နောက်ကိုလိုက်တဲ့ပရိသတ်တွေပေါ့နော်ခရစ်တော်ကိုမီးကြတယ်။ဘာလို့မီးလဲဆိုရင်ဘုရားသခင်ရဲ့အလူကိုလိုက်လျှောက်ပြရတယ်ငါတို့ဘာလို့ဆောင်ရကျွန်တော်တို့ဘာလို့ဆောင်ရမလဲဆိုပြီးမီးတဲ့အခါမှာခရစ်တော်ကဘာပြောထားလဲဆိုတော့ဘုရားသခင်ရဲ့အလူတော်နောက်ဒီကောင်းကင်နိုင်ငံတို့ဝင်နိုင်ဖို့ရတဲ့လှုပ်ဆောင်နိုင်ဖို့ရတဲ့လှုပ်ဆောင်ရမယ်ဝင်နိုင်ဖို့ရတဲ့လှုပ်ဆောင်ရမယ်အရာကဖခမဲတော်စီလတော်သူကိုယုံကြည်ရမယ်တဲ့ to believe in the one he has sent ဖဖျားယုံကြည်ရမယ်เนาะအခုဒီအချက်ဟာဆိုတော့အခုကျွန်တော်ဒီ21st century မှာတရှိတဲ့ယုံကြည်သူတွေတကယ် challenges တွေဖြစ်ပါတယ်လို့ကျွန်မအနေနဲ့မြင်ပါတယ်။ဘာဖြစ်လို့လဲဆိုရင်ကျွန်တော်ပတ်ဝန်းကျင်မှာကြည့်တဲ့အခါမှာinternet ပေါ့နော်အများကြီးပြုပြင်ပြောင်းလဲမှုရှိတယ်ဒီသိပ္ပံပညာပိုင်းဆိုင်ရာမှာလည်းဖွံ့ဖြိုးတိုးတက်မှုအများကြီးရှိတဲ့အခါမှာအသွေးခေါ်မြောက်များစွာလည်းရှိပါတယ်အဲ့ဒီအသွေးခေါ်အားလုံးဟာဆိုချင်းခရိယန်တွေတဲ့ကောင်းတဲ့အရာဖြစ်နိုင်မှုမကောင်းတဲ့အရာလည်းအများကြီးရှိပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီကုရဲ့မိမိရဲ့ယုံကြည်ချက်ကိုရိမ့်နိုင်တဲ့ပြန်အတွက်ဘုရားသခင်နဲ့ယေရှုခရစ်ကိုယုံကြည်တဲ့အရာမှာရိမ့်နိုင်နိုင်ဖို့ရအတွက်ပတ်ဝန်းကျင်မှာရှိတဲ့နော်ဒီတိုက်နေတဲ့အတွေးခေါ်မျိုးစုံလေးတွေကိုကျွန်တော်ရင်ဆိုင်တဲ့အခါမှာဒီခရစ်တော်ယေရှုပြောတဲ့စကားဖခမဲတော်ကိုလည်းယုံပါငါကိုလည်းယုံပါဆိုတဲ့အရာပေါ်မှာကျွန်တော်အမြင်မြင်ခိုင်နိုင်ဖို့ရအတွက်အရေးကြီးပါတယ်တတိယအချက်ကပါလဲဆိုလို့ရှိရင်ဘုရားသခင်ပထမနေရာမှာထားရမယ် put God above all else အရာအားလုံးတဲ့ဘုရားသခင်ကို number 1မှာထားရမယ်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်ကဘုရားသခင်ချစ်ရရောက်ပြီပေါ့နော်အဲ့ဒါကျွန်တော်ဒီနေ့ကျအသက်တာမှာလည်းတည်ပါတယ်ကျွန်တော်နေ့ကျအသက်တာမှာလည်းအများစုကတည်ပါတယ်ကျွန်တော်ချစ်တဲ့သူကိုမြေစာဦးစားပေးရတယ်နော်အချစ်ခံတဲ့လူကလည်းမြေတာဦးစားပေးခြင်းခံခြင်းအဲ့လိုပါပဲဘုရားသခင်ကသူ့ကိုချစ်တယ်ဆိုလို့ရှိရင်သူ့ကိုဦးစားပေးဖို့ရတဲ့လူချစ်တယ်ဆိုဒီမှာပါပြောတော့ဒီရှင်လုကာ73ထဲမှာပါပြောထားတယ်ဆိုရှင်အစီခံတယောက်ကသခင်နှစ်ပါးရဲ့အစီကိုခံလို့မရတဲ့အကြောင်းဘုရားသခင်ရဲ့အစီကိုခံချင်လို့ရှိရင်ဒီလောကီရဲ့အစီကိုခံလို့မရတဲ့အကြောင်းသခင်နှစ်ပါးရဲ့အစီကိုတခါတည်းမှခံလို့မရတဲ့အကြောင်းပေါ်ပြထားတယ်ကျွန်တော်လောကမှာဘွေမရှိမဖြစ်ဘူး
ဟုတ်တယ်မှန်တယ်ကျွန်တော်ပိုက်ဆံရှာရမယ်အတစ်ပွဲဝင်ကြောက်တဲ့ရှာရမယ်ဒါနေ့ရက်တက်တာအတွက်ဖြစ်တယ်ဒါမဲ့ကျွန်တော်ဒီငွေကူတုံးတဲ့လူမဟုတ်ပဲနဲ့ငွေကတုံးတဲ့လူဖြစ်လာတဲ့အခါမှာအဲ့ဒီပိုက်ဆံမှာဆိုရှင်ပထမနေရာဖြစ်လာတယ်ဘုရားတခင်နေရာမှာမဟုတ်တော့ဘုရားတခင်နေရာမှာအဲ့ဒီငွေတွေဖြစ်လာတယ်ဥပမာကျွန်တော်ကားလူတိုင်းကကားရှိဖို့ရအတွက်လိုအပ်တယ်ဒါမဲ့ဒီကားကအမျိုးအစားပေါ်မှာကျွန်တော်အများကြီးကွေးပြားတည်တယ်တချို့ကြောင့်ဘယ်လိုပြောမလဲကားရဲ့မော်တော်ကားရဲ့ slash ကျူပြီးသွားတယ်အကောင်းစားဒါမဲ့ပြန်ပြီးတဲ့အခါတော့အဲ့ဒီအမောက်များတဲ့ကားတန်ဖို့ပြန်ပြီးဖို့အတွက်ကကျွန်တော်နေရောညရောမနာပဲကျွန်တော်လှုပ်ဆောင်ရတယ်အဲ့ဒါသူဘယ်လိုဖြစ်သွားတယ်လဲဆိုရှင်ကားရဲ့ကျူဖြစ်သွားတယ်ကားစီးကြီးကကောင်းတယ်ဒါမဲ့ကားရဲ့ကျူဖြစ်ခြင်းကမကောင်းဘူးเนาะတဘောအဲ့ဒါကြောင့်ကျွန်တော်ရဲ့အတက်တာမှာဘုရားသခင်အမြဲတမ်းပထမနေရာမှာထားတတ်ဖို့ကအရေးကြီးပါတယ်နံပါတ်၄အချက်အနေနဲ့ be committed စက္ကန့်တဲ့အတက်တာရှိရအဲ့ဒီကြောင့်ကျွန်တော်ကြည့်တဲ့အခါမှာဒီပမ်ဆန်ဒေးမှာပေါ့နော်ကျွန်တော်ရှင်လူကာအခန်းကြီး7ကိုကျွန်တော်ပြောခဲ့ပါတယ်အဲ့ထဲမှာကျွန်တော်ခရစ်တော်နောက်လိုက်တဲ့ YouTube ထဲမှာအနုစာ၄ခုရှိတဲ့အကြောင်းကိုကျွန်တော်ဒီ Virginia Museum မှာကျွန်မတစ်ခါပြောပြပါတယ်အဲ့ထဲမှာလူ၄မျိုး၄စားထဲမှာဘယ်သူတွေလဲဆိုတော့တချို့ကခရစ်တော်ကျူစုကြတယ်နော်ခရစ်တော်အောင်မြင်ခြင်းနဲ့ဂျေရုဆလင်တို့ဝင်လာတဲ့အခါကျူစုကြတယ်ဟောစဲနာခရစ်တော်နာမ၌ဘုရားသခင်ရဲ့နာမ၌လာတော့သူဒီဘုန်းကြီးပါစီဒီစပအောကြတယ်ဒါမဲ့ပတ်ကြတယ်ဘယ်သူအဲ့ဒီအော်တဲ့လူရမယ်ဘာဖြစ်တာဘာဘယ်လိုပြောတယ်လဲဆို crucifyတတ်ပါဆိုတော့ပြောကြတယ်အဲ့လိုပါပဲကျွန်တော်တို့ရဲ့အတက်တာမှာတခါလေကျွန်တော်ဘုရားသခင်ရဲ့ဂုဏ်တော်ကိုချီးမွမ်းပြီးမယ်နောက်တစ်ပတ်အပြည့်ရောက်တဲ့အခါမှာခရစ်တော်အကျင့်ပေါင်းများများဆိုတတ်တဲ့အချိန်ရရှိတယ်ပေါ့နော်နောက်တစ်ချို့လူမျိုးကြောက်လို့လဲဆိုခရစ်တော်ရဲ့နောက်ကိုလိုက်တယ်ဘာတက်လဲဆို miracle တွေ့ဖို့ရတယ်နောက်လူတချို့ကြောက်ပါလဲဆိုလိုက်ပြီးတော့မှတကယ် commitment မလုပ်နိုင်ပဲနဲ့သဘောတရားနဲ့လိုက်နေလို့ပေါ့နော်နောက်ဆုံး group ကဘယ်လိုလဲဆိုရှင်ခရစ်တော်အတွက်မိမိအသက်တာလုံလျား commit လုပ်တော့လိုက်နောက်လိုက်တဲ့လူတွေကိုကျွန်တော်မြင်ရတယ်အဲ့လိုပါပဲဘုရားသခင်ကကျွန်တော်ဘယ်လိုအလိုရှိတယ်လဲဆိုရှင်ဘုရားကြောင့်ထဲမှာပဲဘုရားသခင်ရဲ့ဂုဏ်တော်ကိုချီးမွမ်းဖို့ပဲနဲ့အသိတော်မှာပဲပေါ့နော်ကိုကြရကန္တာမှာလှုပ်ဆောင်မှုတက်မဟုတ်ပဲနဲ့ be committed ကိုလှုပ်ဆောင်တဲ့အရာတိုင်းက be committed for God ဖြစ်ဖို့ရတယ်လိုအပ်တယ်အဲ့လိုမျိုးမဟုတ်ဘူးဆိုရှင်ကျွန်တော်လှုပ်ဆောင်တဲ့အရာကလူအားဖြင့်နော်လှုပ်ဆောင်တဲ့အရာတာဖြစ်ပေါ်မှာဖရားအတွက်လှုပ်ဆောင်မှုပိုင်းမှာမတည့်ရောက်ဘူးဆိုတာကျွန်တော်သိရှိပါတယ်ဆက်လက်ပြီးတော့နံပါတ်5ချက်ကပါလဲဆိုရှင်ဘုရားသခင်ရှိမှလည်းကောင်းလူရဲ့ရှိမှလည်းကောင်းနေချတဲ့အတက်တာရှိရမယ်ဆိုတဲ့အချက်ဖြစ်တယ်ဒီနေချတဲ့အတက်တာဆိုတဲ့အရာကတကယ်ပဲခက်တဲ့အရာဖြစ်တယ်ဆိုတာကိုကျွန်တော်အားလုံးသိရှိပါတယ်ကိုနေချတယ်လို့ထင်တဲ့အချိန်မှာအယံမာနတက်ပြီးသားဖြစ်တယ်ပေါ့နော်အဲကြောင့်နေချတယ်ဆိုတဲ့အရာထက်ခက်တဲ့အရာကကဘာပေါ်မှာမရှိဘူးလို့တရားဟောဆရာကပြောဖို့ပါတယ်ဒီရှမတ်တဲ့78အခန်းကြီး78အခန်းရဲ့တိတ်ကနေလေးထဲမှာဒီနောက်လိုက်တဲ့တော်ခရစ်တော်စီမှာဗာပြောတာဗာမိဖတ်တယ်ဆိုလို့ရှိရင်ကောင်းကင်နိုင်ငံမှာဘသူကအကြီးဆုံးဖြစ်လဲဆိုပြီးမိပါတယ်အချိန်မှာခရစ်တော်ကဘယ်လိုပြန်ပြီးတယ်လဲဆိုရှင်ကလေးငယ်တယောက်သူတို့အထင်ကလေးငယ်တယောက်ယူပြီးတော့မှဒီငါအမှန်အတိုင်းပြောတယ်ငါအမှန်ကန်စုဒီကားပေါ့နော်ဒီကလေးငယ်ကဲ့သို့မပြောင်းလဲဘူးဆိုရှင်ကောင်းကင်နိုင်ငံတော့မဝင်ရဘူးပေါ့နော်ဒီကလေးငယ်တယောက်ကဲ့သို့နေချတဲ့စိတ်မရှိဘူးဆိုရှင်ကောင်းကင်နိုင်ငံတော့အကြီးဆုံးမဖြစ်နိုင်ဘူးဆိုတော့မှပြောထားပါတယ်နောက်ပြီးလို့ရှိရင်ရှင်မတဲ23စက်တိကန်20နှစ်ထဲမှာလည်းဗာပြောထားတယ်ဆိုရှင်တင်တို့အထဲမှာအကြီးဆုံးဖြစ်ချင်တော်သူဒီနေချခြင်းရှိရမယ်နေချတော်သူဒီချင်းမြောက်ချင်းခံတော့မှချင်းမြောက်တော်သူဒီနေချခြင်းခံရမယ်ဆိုတော့ပေါ်ပြထားပါတယ်နောက်ဆုံးအချက်တစ်ခုကပါလဲဆိုရှင်နံပါတ်6ပါစုတောင်းခြင်းအဖြစ်အချိန်လို့တကယ်ပဲဘုရားသခင်ကိုချစ်တယ်ဆိုလို့ရှိရင်ကိုကစုတောင်းခြင်းအဖြစ်အသက်ရှင်ဖို့ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရှင်စုတောင်းခြင်းဆိုတဲ့အရာက communication with God ဘုရားသခင်နဲ့ဆက်သွယ်ခြင်းဖြစ်တယ်
ကျွန်တော်မချစ်တဲ့လူတွေစကားလုံးဝပြောလို့မရကိုချစ်တဲ့လူနဲ့နေလို့ရှိရင်စကားများပြောလို့နော်စကားနေတဲ့လူတွေတောင်မှကိုချစ်တဲ့လူနဲ့နေလို့ရှိရင်တစ်ချိန်လုံးစကားပြောနေတယ်တဘောကဘာလို့ဆိုကိုကချစ်နေလို့ပေါ့နော်အဲ့လိုပဲတကယ်ပဲမိမိအတက်တောင်ဘုရားတခင်ကိုချစ်တယ်ဆိုရှင်သူနဲ့အမြဲတမ်း communication ရှိရမယ် relationship through we have to relate with God through prayer နော် now ဒီကျွန်တော်ခုနဒီတရားဟောရာကြအခန်းကျွန်တော်တရားဟောရာကြနောက်ဆုံးအချက်ဘာပြောထားတယ်လဲဆိုရင်အပိုက်ငယ်6ကနေပြတော့မှာ9ထဲမှာပေါ့နော်ဒီကျွန်မတခါပြန်ဖတ်ချင်ပြန်ဖတ်ပါမယ်ဒီနေ့မှာအပိုက်ငယ်6ကနေပေါ့9မှာသူစကားကိုတင်းဤသားသမီးတို့ဟာကျူးစား၍သူတင်ရမည်အိမ်၌ထိုင်လျက်ညီဒီဖြစ်စီခရီး၌တွားသည်ဖြစ်စီအိမ်လျက်ထလျက်ရှိသည်ဖြစ်စီကျူးစကားကိုပြောရမယ်ကျူးစကားကိုလည်းတင်းဤလက်၌လက္ခဏာတက်တည်ဖွရ၎င်းတင်းဤမျက်စိကြားမှာသိချိတ်ကဲ့သို့၎င်းခြိထားရမယ်အိမ်တကား၌မြို့တကား၌တို့လည်းရေးထားရမယ်ဒီအချက်ကိုဣသရေလမှာတွားတဲ့လူတွေကကောင်းကောင်းလေးသဘောပေါက်မယ်လို့ထင်ပါတယ်ခုနဒီကဲဒီလုံးပြောတဲ့အထက်မှာပေါ့နော်သူလီရင်ပေါ်မှာထိုင်တဲ့အခါဒီဟီသရီလီကနေပြီးတော့မှဟိုဘက်တွားတဲ့အခါမှာဘာလို့မြင်လဲဆိုရှင်ဒီ juice တွေရဲ့ revive တွေရဲ့အပြုတ်အပြည့်အစုံတွေကိုကျွန်တော်တို့မြင်ခဲ့တယ်လို့ပြောပါတယ်အဲ့ဒါမှသူတို့ခေါင်းပေါ်မှာပါတင်ထားတယ်ဆိုတော့ဘုရားတခင်ရဲ့နှုတ်ကပတ်တော်တင်ထားတယ်ပြီးလို့ရှိရင်ကျူးနဲ့ချီတော့မှဒီလက်ကိုပါပတ်တော့မှအဲ့ဒီကျူးနဲ့လက်ကိုတော့မှရစ်တော့မှဘုရားတခင်နှုတ်ကပတ်တော်ကိုစင်ကျင်တဲ့အကြောင်းကိုကျွန်တော်ကြားသိခဲ့ပြီးပါပြီဒီအဲ့ဒီအချက်ကသူတို့ဒီတရားဟောရကြံဒီအခါကြီး6ကနေတော့မှအချိခံပြီး practice လုပ်တာဖြစ်ပါတယ်အရင်တော့ရဘီတွေတာမှာကပဲနေအိမ်မှာရှိတဲ့မိဘတွေကဒီသားသမီးတွေကိုဘုရားတခင်ရဲ့ပြည့်ညတ်တော်တရားတွင်တင်ဖို့ရတဲ့မောဆက်စ်ကတာဝန်ပေးထားတဲ့အချက်ဖြစ်တယ်ဆိုအခုခေတ်မှာကျွန်တော်ခရိယန်တွေအနေနဲ့အသက်ရှင်တဲ့အခါမှာဘုရားသခင်အလူတော်အငြင်းအညီအသက်ရှင်တော့အသက်တာဆိုတဲ့အရာကမိမိရဲ့သားသမီးများပေါ်မှာလက်ဆင့်ခံဖို့ရတဲ့တာဝန်ပေးထားခြင်းခံတဲ့လူတွေဖြစ်ပါတယ်အဲ့လိုမျိုးပြောတဲ့အခါမှာဒီဓမ္မကျမ်းစာတိုင်းပြရမယ်ပြောရမယ်ဆိုအဲ့ဒီအခါမှာလည်းကျွန်တော်အနေနဲ့ဘယ်လိုပြောရမလဲတွားတဲ့အခါမှာလည်းကောအိမ်တကားမှာလည်းကောအကုန်လုံးရေးရမယ်ပြောထားပါတယ်ဒါပေမဲ့ကျွန်တော် practically စဉ်းစားကြည့်တဲ့အခါမှာဘယ်လို apply လုပ်လို့ရတယ်ဆိုတဲ့အခါမှာမိမိရဲ့အသက်တာအဖြစ်ပုံတက်ပြီးပြတ်ဖို့ရတဲ့အတွက်ကျမ်းစာကတွင်တင်ခြင်းဖြစ်ပါတယ်ကျွန်တော်အိတ်တဲ့အခါမှာလည်းမအိတ်ခင်ဘုရားသခင်ကိုစကားပြောရမယ်ဆိုတဲ့ပုံတက်တီကအစပေါ့နော်မိမိရဲ့သားသမီးတွေပေါ်မှာပေါ်ပြဖို့ရတဲ့အတွက်တောင်းဝန်ပေးခြင်းခံတဲ့ယုံကြည်သူတွေဖြစ်ပါတယ်အဲဒါကြောင့်ဒီနေ့တက်ကြွများနေ့မှာပေါ့နော်တက်ကြွများSunday မှာ celebrate မှာကျွန်မပြောချင်တဲ့အရာကပါလဲဆိုရင်ဒီနေ့ချိန်တိုင်းအောင်အသက်ရှင်ရတော့အခွင့်ရတဲ့အရာကဘာကြောင့်လဲဆိုရင်ဘုရားသခင်ရဲ့ commitment တွေကိုလိုက်လျှောက်ပြီးဘုရားသခင်ကိုချစ်မြတ်လို့ပြောမှာဘုရားသခင်ရဲ့ကဲ့တင်ခြင်းတရားကိုလက်ခံရဒီစုကြည်ရကိုရရှိခြင်းဖြစ်တယ်ဒီစုကြည်ရကိုရတဲ့အခါမှာဘုရားသခင်ကဘာအတွက်မြူတဲ့တယ်ဆိုရှင်မိမိရဲ့အိမ်ထောင်မိသားစုမိတွေသားသမီးတွေပေါ်မှာဆက်လက်ပေါ်မှာလက်စစ်ကနိုင်ဖို့မိမိရဲ့အသေးတော်မှာမိမိရဲ့ပတ်ဝန်းကျင်တစ်ခုလုံးမှာဒီ blessing တရားတွေကိုဆက်လက်ဝင်ငါနိုင်ဖို့ရတဲ့ဘုရားတခင်ကအလိုရှိတယ်အဲ့ဒါအတွက်ကျွန်တော်ဒီနေ့အသိရှင်ရခြင်းဖြစ်တယ်ဆိုတော့မှအနည်းငယ်အလုံးတိုက်တွန်းလိုပါတယ်ဘုရားတခင်ကောင်းချီးပေးပါစေ